အချိန်တိုင်းဆူတောင်းမှာဘာလို့ဆူတောင်းခိုင်းတာလဲဆူတောင်းခြင်းမရှိရင်သင်ခွာမရှိတော့ဘူးလေဒီမှာကျွန်တော်ပြောပြမယ်ကျွန်တော်အမှုတော်ထဲမှာသွားနေတာဆူမတောင်းတာနဲ့ကျွန်တော်ထဲမှာဘာကျွန်တော်ပြောပြမယ်ကျွန်တော်ဖျားရှင်နဲ့ဆူတောင်းခြင်းနဲ့သွားတဲ့အချိန်ဟုံနဲ့သွားတာနဲ့ဆူမတောင်းတော့တာအယံကွာတယ်ကျွန်တော်တို့ချို့လူဘာပြောလဲယေရှုတော်ကာလမှာဆူတောင်းစရာမလိုတော့ဘာတွေညာတွေကြိုက်တာပြောကျွန်တော်မသိဘူးအဲ့ဒါဒါပေမဲ့ကျွန်တော်သိတဲ့အရာတစ်ခုကတော့ကျွန်တော်ဆုမတောင်းရင်ကျွန်တော်အားမရှိတော့ဘာကြောင့်လဲကျွန်တော်တတ်တာထဲမှာကိုလုံနိုင်တာဘာမရှိဘူးဒါကြောင့်ဆုတောင်းရတာကိုတကယ်လုံနိုင်တာဘာမရှိဘူးဒီစင်မော်တက်ပြီးစကားပြောဖို့တောင်မှကျွန်တော်လုံနိုင်တာမရှိဘူးကျွန်တော်ဖျားကိုပဲအားကိုရကိုတော့ပြောခိုင်းတဲ့စကားဖြစ်ပါစေကိုတော့လှုပ်ခိုင်းတဲ့အလုပ်တွေဖြစ်ပါစေကိုတော့ဖွင့်ပြစေအရာတွေကျွန်တော်ပြောပြမယ်ကိုတော့ပဲဥဆောင်ပါကျွန်တော်ဘာပြောမလဲကျွန်တော်မသိဘူးဒါပေမဲ့လူတွေပြောင်းလဲစေမှာကိုတော့ပဲလူကိုလွတ်မြောက်စေမှာကိုတော့ပဲဒါကြောင့်ကျွန်တော်ဘာလုပ်နေရလဲဆူပဲတောင်းနေတည့်ရတတ်တာထဲမှာစာစုတောင်းကြည့်အချင်းတတ်မှပြီးဆူတောင်းကြည့်တခြားဘာသာဝင်ဝင်နေတောင်မှတရက်ကို၄ချိန်ဆူတောင်းနိုင်တယ်တရက်ကို၄ချိန်သူတို့အချင်းရောက်ရင်ဘာလုပ်ပဲလုပ်လို့ခဏရက်ပြီးတော့ဖျားလေးခင်းလို့ရှိတဲ့နေရာမှာလမ်းမမှာဆိုကားရက်ပြီးတော့လမ်းမမှာဆူတောင်းလေးရင်မှာလေးရင်ပေါ်မှာဆူတောင်းတယ်အသက်ရှင်နေဖျောက်ကိုကိုွယ်တဲ့သူတွေအဲ့လိုအချင်းတတ်မှပြီးတော့ကိုကိုွယ်ကြည်စားတတ်တတ်မှဖျောက်ကိုကိုွယ်ကြည်အလံပေးထားပြီးတော့ကိုကိုွယ်ကြည်စားဒီလူတွေမတိုးတိုင်ကြိုက်တဲ့လောက်ပြောပြညတ်တရားတဲ့ကျွန်တော်ပြန်ဆွဲတာမဟုတ်ညီကိုမောင်တို့ကျွန်တော်တတ်တာကိုဒီတိုင်းမဲ့ဖျားသွန်းတင်တယ်ဒီတိုင်းမဲ့ကျွန်တော်လှုပ်တယ်ဆူတောင်းခြင်းမရှိရင်ကျွန်တော်မှဘာအားမှမရှိဘူးဘာတကောမှလည်းမရှိဘူးဖျားတကောပါတဲ့စိတ်ကိုပေးတယ်ချစ်တတ်တဲ့စိတ်ပေးတယ်ရှင်းလင်းသောစိတ်ကိုပေးတယ်ဒါပေမဲ့အဲ့ဒီထဲကျွန်တော်တတ်တာနဲ့ဝင်ရောက်လာဖို့ဆူတောင်းရတယ်ဗျဖျားတကယ်ငါ့ကိုတကောပါတဲ့စိတ်ပေးတယ်ရှင်းလင်းသောစိတ်ပေးတယ်ချစ်တတ်သောစိတ်ပေးတယ်ဟာလေလုယာအော်ယုံနဲ့မရောက်လာဘူးကျွန်တော်အော်ပြီးပြီ Hello oh bibi ကျွန်တော် share oh bibi oh hallelujah hallelujah oh တကောပါတော့ hallelujah ကြောက်နေတာ哦တကောပါတဲ့စိတ်တကောပါတဲ့စိတ် hallelujah မဝင်ဘူးအထဲကကြောက်တာကြောက်တာပဲဘာလို့တလားပြန်မယ်ဆာစုတောင်းအိတ်ချင်လာတာအိတ်ချင်လာပြန်နှိုးရတယ်ကျွန်တော်နှိုးတယ်ဘာလို့တလားဆူတောင်းပေမဲ့အဲ့ဒီမျက်မှောက်တော်ထဲရောက်တဲ့အထိမဆူတောင်းရင်ဘာတိတ်ပဲမှမရှိဘူးမျက်မှောက်တော်ထဲမရောက်ခင်ဆူတောင်းတဲ့ပုံစံကျွန်တော်ပြမယ်Oh hallelujah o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 h la ba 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 oh hallelujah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  I'm a phone phone sa mi le oh hallelujah oh be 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 oh hallelujah oh hallelujah ha bien su da taung na oh be be ga mi ne bien I'm a tu ka kan le ti de sia yi lu ba su taung ni de naw ma bian kho a me chwa le ti de Oh hallelujah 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 hallelujah ပြတ်တာပြတ်တာ oh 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 hallelujah oh ကိုကိုတော့တိပါတယ်အိမ်သာပြေးပြန်ပြီဒါနောက်နေ့မှပြန်ဆက်တော့မယ်ဆိုဖြစ်သွားပြန်အောင်ဒီမညီကိုဒီမှာကျွန်တော်ပြောပြမယ်မျက်မှောက်တော်ထဲရောက်တဲ့အထိကျွန်တော်သွားဖို့ရန်အတွက်က you have to take a time a chain you are there a chain you are there အဲ့ဒီမျက်မှောက်တော်ထဲရောက်သွားပြီလေအဲ့ဒီမျက်မှောက်တော်တဲ့ဘုရားသခင်ငါနဲ့အတူရှိတယ်ဆိုတော့သိပြီတော့အဲ့လိုကိုကိုွယ်ရတာအရင်ကောင်းတာအဲ့ဒီအထိရောက်သွားပြီအဲ့ထဲမှာပဲပျော်သွားတာအဲ့ထဲမရောက်မချင်းဆူတောင်းရတာအရာပြင်းတယ်အဲ့မှာ hallelujah hallelujah တောင်းတာအများကြီး။ Oh hallelujah oh hallelujah ဆူဆူဆူတောင်းချက်ကပျောက်တယ်ဗျ။ဆူတောင်းချက်ပျောက် Oh hallelujah oh hallelujah အဲ့မှာပေါ်လာတယ်။ဥပုဆိုပေါ်လာ။ဥပု hallelujah ယေရှုနာမနဲ့ဆူတောင်းမြတ်လုံးထဲမှာပေါ်လာတဲ့ဟာတွေဆွဲနေတာ။ဘာမရှိတော့ဆို Oh hallelujah oh la baba oh hallelujah ပြန်ဖြစ်ပြောင်း။နှုံးညီကောင်မောင်မတော်ဒီမှာဒီမှာဆူတောင်းနေဆိုတာတဲ့
ကိုပြောချင်တဲ့စကားတွေပြောတာဆုတောင်းတာမဟုတ်ဘူးတဲ့ဖခင်သခင်အတန်ကြားတဲ့အထိနားထောင်တတ်ခြင်းကဆုတောင်းခြင်းဖြစ်တယ်တဲ့ညီကောင်မတော်ခံစားချက်ကိုနိုင်ခြင်းရင်စိတ်အလိုမလိုက်နဲ့စိတ်ကိုဦးစားမပေးနဲ့ကျွန်တော်အသက်တာမှာတော့ဖခင်သခင်ကငါကြီးသောအမှုငါမင်းကိုပြုမှာဖြစ်တဲ့အတွက်ကြောင့်လဲအချိန်မဖြုံးနဲ့ကျွန်တော်ရုပ်ရှင်ရှေ့မှာကျွန်တော်ချိန်မဖြုံး Facebook ကျွန်တော်မှမရှိဘူးကျွန်တော်ရဲ့အချိန်ကိုခိုးမဲ့ဟာတွေအားလုံးကိုကျွန်တော်အကုန်ဖြတ်ထားတယ်ဘာလို့ဖြတ်လဲတိလညီကောင်မတော်ကျွန်တော်အသက်တာအတွက်ဘုရားသခင်လှုပ်ခိုင်းမဲ့အရာတွေရှိတယ်ကျွန်တော်ပြင်ဆင်ရတယ်မှတ်ထားအောင်မြင်ခြင်းလားပြင်ဆင်ထားသောသူစီကိုပဲအောင်မြင်ခြင်းကရောက်လာတာဣတလာပြီမှာတိုက်ရိုက်ခိုက်ရိုက်ကောင်းတဲ့သူတွေအများကြီးရှိတယ်။ဘာကြောင့်ဒါဝိဒ်ကပဲဂေါလိယတ်ကိုနိုင်သွားလဲ။လူဘလူးကိုပါတွေ့ရင်တိုက်ခိုက်ဖို့ပြင်ဆင်ထားတာကဒါဝိဒ်ဖြစ်တယ်။ရှင်တိတ်ကိုယင်ဆိုင်ဖို့ပြင်ဆင်ထားတာဒါဝိဖြစ်တယ်ဝဝုံကိုတွေ့ရင်တပ်ဖို့ရင်ဆိုင်ဖို့ပြင်ဆင်ထားတာဒါဝိဖြစ်တယ်အဲ့ဒီပြင်ဆင်ထားတဲ့သူပဲဖခင်အောင်မြင်ခြင်းကိုပေးတယ်ဒါညီကောင်မောင်မရောက်စတဲ့ဒီနေ့ကျွန်တော်ဒီညမှာကျွန်တော်အပေးခြင်းတဲ့အရာတခုကခံစားချက်တွေကိုဒီနေ့မှစလျက်အခွင့်မပေးဘဲနဲ့သင် TV ကြည့်ခြင်းနဲ့ကျမ်းစာဖတ်လိုက်ပါတဲ့အဲ့ချင်းနဲ့အဲ့ဒီအဲ့ရမယ့်အချိန်မှာသင်စပါလို့ဆူတောင်းကြည့်ပါသင်ရဲ့ခံစားနေတဲ့အရာတော့တိတ်အဲ့ချင်းနဲ့ဒါမဲ့သင်အဲ့ဒီအဲ့ချင်းတဲ့အချိန်မှာသင်စဆူတောင်းကြည့်သင်ပါထူခြားလာမလဲလို့အဲ့ဒါသင်ရဲ့ခန္ဓာကိုယ်ကိုသင်ပါလောက်တာလည်းတက်လာညင်းပယ်တာစလောက်ကြည့်အကျင့်လောက်ရတယ်သင်ဟာဒီသွေးသားကိုတင်ညင်းပယ်တာများလာရင်အဲ့သွေးသားကိုတင်နိုင်သွားတယ်ဟာလေလုယာလောက်ရတဲ့အချက်ချင်းတော့ဝုန်းကနေတိုင်းနေတော့မဖြစ်လာဘူးညီကိုကျွန်တော်ဘာလို့ပြောလဲသိလားမဒီနေ့ယေရှုယုံကြည်လက်ခံတယ်နောက်နေ့တော့အဲ့လူချက်ချင်းမဖြစ်ဘူးနားလေတယ်ဒါမဲ့ယေရှုယုံကြည်တာလည်းကြားပြီးဆယ်နှစ်ကျော်နေပြီစိတ်ကောက်တတ်တုံးမဲ့စိတ်တို့တတ်တုံးမဲ့မနာလိုတတ်တုံးမဲ့ညူစုတတ်တုံးမဲ့ဒါဆိုဘာဖြစ်နေလဲအဲ့ဒါစိတ်လိုလိုက်နေတာသူအသွေးတောက်သူအခွင့်ပေးနေတာအဲ့ဒါတွေကသူ့ရဲ့ဆုံးရှုံးခြင်းဘာလို့တိလာညီကိုမောင်းမတော့အချိန်မရှိတော့ဘူးဖခင်ကျွန်တော်စကားပြောနေပြီလုံးဝအချိန်မရှိတော့ဘူးခရစ်တော်ပြန်ကြွလာတော့မယ်ဒီမှာ prophet တွေအကြီးကျယ်အမေရိကမှာရေးလဲလဲလောက်ခါနေပြီအမေရိကအခြေအနေကိုကြည့်ချင်းအားဖြင့်ဘီလီဂရီဟမ်တည်သွားတဲ့အပေါ်မှာအမျိုးဆုံး prophet တွေပြုတ်နေကြတယ်အကြီးကျယ်ပြုတ်နေတာဘာလို့ကျွန်တော်ပြောလဲအချိန်မရှိတော့ဒါဆိုရင်သင်ဘာလုပ်နေတယ်လဲသင်ဒီတိုင်းပဲကျင့်တတ်လား no သင်ကိုဖခင်လောကမှာထားတဲ့ရည်ချက်ကအကြီးကြီးပဲအဲ့ဒီအကြီးကြီးကိုသင်ပြည့်စုံလာဖို့သင်လုပ်ရမယ်အဲ့အတွက်သင်ဘာလုပ်ရမလဲသင်ပြင်ဆင်ရမယ်ဘာပြင်ဆင်ရမလဲသင်လုပ်ရမယ့်အရာတစ်ခုပဲရှိတယ်သင်မသိသင်နှုတ်ကပတ်တော်နဲ့စတင်ချိန်ယူသင်ရဲ့တက်တာအတွက်အနာဂတ်ပျောက်နေစတင်ဆူတောင်းမပြင်းနဲ့မညံ့နဲ့ကိုကိုကိုမညံ့နဲ့မပြင်းနဲ့ဖះအလို့တော်မှန်ရင်ဘာလုပ်ရမလဲဝန်းခံဟေးခံစားချက်ဆိုလူတိုင်းမှာရှိပါတယ်ယေရှုစီမှာတော့မှခံစားချက်ရှိတယ်ယေရှုခရစ်တော်လူစားဒီခံတဲ့အတွက်ကြောင့်သူ့မှာခံစားချက်ရှိတယ်ဘာခံစားချက်လဲဤခွက်ဒီအကျွန်ုပ်မှလွန်နိုင်လင်လွန်သွားပါစေဆိုတာအဲ့ဒါခံစားချက်ဒါပေမဲ့ကျွန်တော်အလို့တိုင်းမဖြစ်ပါစေနဲ့ကိုတော့အလို့တော်အတိုင်းဖြစ်ပါစေဝန်းခံလားဝန်ခံတဲ့ညီကိုမောင်မတော်အဲ့ဒီဝန်ခံခြင်းအပေါ်မှာဖခင်ချီးမြှောက်လာအားလုံးကျွန်တော်ပြောမယ်ညီကိုမောင်မတော်ဒီနေ့ကစရွေးတင့်ရဲ့ခံစားချက်ကိုအခွင့်ဒီမှာကျွန်တော်ဖခင်စကားပြောတယ်ဒီမှာသူ့ပြည်လူငယ်တွေထဲမှာဒါလေးပဲရပါတယ်ခါလေးပဲဘာဖြစ်ပါဦးနောက်မှဆူတောင်းတာပေါ့နောက်မှဖခင်နဲ့ချင်းလာနောက်မှဆွာရှောင်းဆူတောင်းနောက်မှ
ဘာမှမဖြစ်လာတော့ဘူးဘုရားသခင်ဟာနှုတ်ထမှုတွေပြန်ဖြစ်စေခြင်းနဲ့ဘုရားသခင်သူ့ဘုံနဲ့အလုတ်လုတ်ခြင်းနေပြီကြီးမားသောဘာနှုတ်ထမှုလဲတိလာညီကိုမောင်တို့မတို့လူငယ်တယောက်ကလူတစ်ထောင်ကိုဘုရားခင်ခေါ်ဆောင်လာတဲ့သူတွေဖြစ်ဖို့ဘုရားအလိုတော်ရှိနေပြီအာမင်ဟာလေလုယာကြီးသောမှုတွေကိုဘုရားခင်ပြုခြင်းနေပြီကျွန်တော်ဖျားပေးထားတဲ့ယူပါရင်ကျွန်တော်ပြည့်အောင်ကျွန်တော်လုပ်ရမယ်ကျွန်တော်ပြင်ဆင်ရမယ်အေးမပြင်ဆင်လို့မဖြစ်လာရင်ဖျားအမားမဟုတ်ဘူးအဲ့ဒါကျွန်တော်အမားတနေ့တော့ချိန်မှာမင်းကိုငါအပ်ထားတယ်မင်းဘာဖြစ်လို့မလုပ်တာလဲငါမင်းကိုအခွက်30အပ်ထားတယ်မင်းဘာလို့မပွားတာလဲဘာလို့မပွားလဲတိလာညီကိုမောင်မတော် तू ခံစားချက်ရှိလို့မပွားတာအခွက်50ရတယ်လို့အခွက်50ပွားအောင်လုပ်တယ်လေချက်ချင်းဘာလို့လဲတလားတခင်အလိုကဘာလဲ तू သိလေလေတခင်အလိုကဘာလဲ50ပေးရင်90ပွားစီချင်တာတခင်လို့တိလားလုတ်တယ်20ပွားလားပွားတယ်30ဘာလို့မပွားလဲတိလားညီကိုမောင်မတို့ခန်းစားချက်ရှိတယ်သူမှာဘာခန်းစားချက်လဲကျွန်တော်ပြောပြမယ်အဲ့ဒီခန်းစားချက်ပါလဲဒီမှာကျွန်တော်ပြောမယ်သူ့အတွက်မဟုတ်လို့ကိုရောမဆိုင်မပြောတဲ့အရက်မှာကိုရောပြန်မလာဘာလုပ်လဲရိတ်သိမ်းချင်တယ်ဒီမှာ50ရတယ်50သူမြောက်ပေးလိုက်တယ်ကိုတော့ပြန်ပေးတယ်50ကဘသူ့ဟာလဲတခင်ဟာတခင်ကိုပြန်ပေးလား20ဘသူ့ပြန်ပေးလဲ30ကလှုပ်ပြီးတော့ဘသူ့ပြန်ပေးရမလဲဒါဆိုသူ့အတွက်မဟုတ်ဘူးလေတခင်ပေးတယ်တခင်ကိုပဲပြန်ပေးရမယ်သူ့အတွက်မဟုတ်ဘူး तू မလှုပ်ဘူးဒါဆိုကျွန်မသူတို့သူတို့တဆွမ်းနဲ့အဆွမ်းစားရှိတဲ့အတိုင်းပေးတယ်လို့ပြောတယ်ဟုတ်လားဒါဆိုရင်50အဆွမ်းစားရှိတဲ့လူက50ပွားနိုင်လို့ဆိုတိလို့ပေးတာ20ပွားနိုင်လို့ပေးတာဒါ30ကပွားနိုင်လို့ပေးတာ तू လှုပ်လားဘာဖြစ်လို့လဲ तू အတွက်မဟုတ်လို့ကိုအတွက်ဆိုရင်ကိုအလုတ်လုတ်ချင်ကြတယ်ကိုအတွက်ဆိုရင်မနက်6နိုင်လဲအလုတ်ထလှုပ်ရတယ်မနက်6နိုင်ဆိုလဲအလုတ်ထလှုပ်ရတယ်ဒီမှာအဲ့ဒါတင့်တကယ်အလုတ်မဟုတ်ဘူးနောက်ဘာဖြစ်လို့ထိုင်နိုင်ငံမှာပို့တာလဲငါ့ကိုဘာကြောင့်ဒီမှာပို့ထားလဲဖယားကြံစီရပါလဲတိချင်ရင်တင်ပါလို့အောင်လဲ TV နဲ့အချိန်မဖြုံးတော့နဲ့ကွန်ပျူတာနဲ့အချိန်မဖြုံးတော့နဲ့လူငယ်တွေကျွန်တော်ပြောပြမယ်လူငယ်တဘာဝပျော်တတ်တယ်ပါတတ်တယ်ဖယားတိပါတယ်ဒါမဲ့ကျွန်တော်ပြောပြမယ်တင့်ကိုဖယားပေးထားတဲ့အရာမြေထဲမှာမြုပ်ထားတဲ့သူမှဖြစ်ဖို့ကြည့်တော့အမှုကိုပြုတ်တဲ့သူဖြစ်ဖို့တင်တင်းရဆာလို့ဆူတောင်းမှာကိုတော့မတိမချင်းဆူတောင်းကိုတော့သမီးအတွက်ဖျားထားတဲ့အကျံစီကပါလဲတားအတွက်ဖျားထားတဲ့အကျံစီကပါလဲဖျားလိုတော့ကပါလဲကျွန်တော်ခန်းစားချက်ကိုကျွန်တော်အလိုမလိုက်ချင်တော့ဘူးဖျားတကယ်အလိုမရှိဘူးဆိုကျွန်တော်မလုပ်ရမလဲကျွန်တော်ညင်းမယ်ဖျားခင်မနစ်တတ်တဲ့အရာတွေအားလုံးကျွန်တော်ဖယ်ရှားမယ်ကိုတော့အလိုတော့ပါလဲဆူတောင်းဖို့လိုရှိတယ်ကျွန်တော်ဒီနေ့ဆာပြီးတော့အချင်းတတ်မှတ်ပြီးတော့ဆူတောင်းမယ်ရှာဒွတ်မေရှက်အပင်နေကောတို့ဘုရားခင်ဘာလို့ကွဲကလဲမိထက်နေဘာလို့ကွဲကလဲဒံယေလောက်ဘာလို့ချင်းတစ်တွင်းထက်နေဘုရားကွဲကလဲဘာလို့တိလညီကိုမောင်မတို့သူတို့အလိုမလိုက်ဘူးသူတို့အလိုမလိုက်ဘူးသူတို့ခံစားချက်နဲ့မသွားဘူးတကယ်တော့သူတို့ကဘုရားကိုချစ်ရတဲ့နဲ့တိမ်သွားရှင်းခံရတာဒါပေမဲ့သူတို့ဘုရားကိုကိုးကွယ်မြေကိုးကွယ်နေတယ်ဘုရားအလိုတော်တိုင်းပဲဝန်ခံတယ်သူများစားတဲ့စာသူတို့မစားဘူးသူများတောက်တဲ့ဟာသူတို့မတောက်ဘူးသူဘာလို့လဲခံစားချက်ကိုဦးစားမပေးဘူးဘာဦးစားပေးလဲနှုတ်ကပတ်တော်ပဲဦးစားပေးတယ်ငါမတပါချသောဘုရားမကိုးကွယ်နဲ့မကိုးကွယ်ဘူးဥမချဘူးဝတ်မပြူဘူးနှုတ်ကပတ်တော်တိုင်းပဲသွားတယ်ဘုရားအလိုတော်ပဲဝန်ခံတယ်အချိန်တန်တော့ဘုရားဘာလို့လဲချီးမြှောက်တယ်လူငယ်တွေအဲ့ဒါလူငယ်တွေဖြစ်ရနေဘာကြောင့်ဖျားကွယ်ကာလို့ရလဲသူတို့အလိုတော်သူတို့အလိုတော်ဝန်ခံတယ်သူတို့ရဲ့ခံစားချက်ကိုညှင်းပယ်တယ်ဒီမှာရှိတဲ့ညီကိုမောင်မရောက်စတဲ့ဒီနေ့ကျွန်တော်အားပေးခြင်းနဲ့ခံစားချက်ကိုဦးစားပေးခဲ့တဲ့သူတွေဒီနေ့ညဆုံးဖြတ်ချက်ချပါ SOW တင်ထားပြီးနောင်တဆိုပါလဲမှားတာသိုံနဲ့နောင်တမဟုတ်ပါဘူးမှားတယ်ဆိုတာသိရင်ဘာလုပ်ရမလဲလုံးဝရပ်လိုက်ပြီဒီနေ့ဆက်ပြီးတော့ပြန်စမယ်မနက်၄နာရီတောင်အလုတ်လောကအလုတ်သွားတယ်ဒါဆိုရင်ဖះလုတ်စင်လို့တဲ့အလုတ်ကိုသိဖို့ဘာလုပ်ရမလဲတင်ထလေသင်ဆူတောင်းတော့
Jono da payane a chame you can, Jono boma payatare jansi genomatin, diniti canidamaha, Jono di sano dorema. Eddie, nin dorema. Eddie jigerorema, a coolie genoha. The buttaka, paycheck line, a lolora to webinema. Sano dorema, a lolone, a lolone, not a lo mahobusa, geno tila de kama coro, geno to a payatare jansi balas or geno teaching lare. Manalina, geno eichinavo. Manalina, you know, tare, Jano Payana Chimri, Bajole, you know, thieching there. Jano thieching there. Jano Kanzaja got you know, aching there. Jano Kanzajago, Uzama Bajan, Nogobatong, a chain beamer, Sobia Chabro, Jano Payan Palain, Tamanama, Payajano, Taya Zagabiore, Taya Zagabiore, Azaga, the native Jano Lone out there. Down you go, Monmaro. Jeno, Eddie Atta, Machao, Nippon Miazwa, Jeno. Machao, locator, Paya Pioni, Machara, Bajana Dilla. Kanzacha, PNSA, a chamber you chimbu. Go take the Yoshin Castle in the Ainiger on a Mielo Puroma. Tamaya, this Sabido, a chin Sabido, a period teacher. Ramechanza Le Palo, Nene Ainai Lab is a Jimba Libo team, no Ailay, the Noma Pian Pame, Beroma Manorovu. Mana Molin at TV, Molan Yugo Monor, Tata Yosid and Arpation, Dinis Sompia Chaya. Tain Dainara Sompia Chaya, Taneo Abanajay Su Domle. Tala Lom Yare Jare Abanajay Su Domle. Don't ye Su Domme, Alam Tabra Su Dom Jesus. Hello? Kanzaja got a Su Dom Chin Lapia. Purely Su Dom Chin was your. No, the guest, some pitcher chabber, the guest suit down like Kamia, Napat don't butter. Below now, damn, some pitcher chatter, be it then satilo. But two charlamle. Go at the dart him a two charam into Yaleme. The gay key person if he can be in Lalima Gunama. Loa meduri, two yameduri, alala, a colo, colo, pia bus on ladder. Two miabe di dia hore, cola eight diabe hore, Emma Lubian lady, Papa Dobile. Go load down Modo, Payalo Dwabi. Kanzaja go Uza Pedu, Payatin Tema, a low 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 mayao. Think go Gunyimpe Lily. Think go Gunyimpe Bidoma. Machamala suit down Malu Piolo, no suit down it. Payachin you Malu Piolo, no go button, a chain you. Geno Chanema sends out John, no go button, which no sends out, no go button, a chain you. John Landau Sotino Ladder, no go button, which no chain you. No go button, which no singing. Jono me maro cha cha oh TV chi de bhutu da bo tu ara bhutu da shoot down pe me na tu anaw ni shoot down pe me be jono asin bo yo ho wa de lu jono ba lo wa la shoot down de phaya ne chei nok ba do ne twa de di ni ma phaya thakin pho pya khain ne ko ro di dalan long ne jono shoot ko ro ba ho wa ma le ko ro jono pyin sin na de ya le myai ba ho wa ma le ta khu be pyo de Na tatami de tema. A yeji de piatana. Turu tire. Paya kaunji pime de swala tire. Paya ki chimyao me swala tire. Dame niti jani vire. Paya chimyao lo pajao na tila re. Sutao tina lao ma sutao devu. Kukwe tina lao ma kukwe devu. Paya a chim pe tina lao. Kua a chim pe da limi lo de. No. Tin sa sutao mi swane. Then let me lolo meow. Then win ye, ne paya win ye, made the high up your deity. Do we are Payana yiddi duality. Payata get you sagala purity. Then do we are. Maya veneno dear, oh hallelujah, Piaget called you, oh a poor god, a poor god, hallelujah, Piaget, Piaget, the Jano go to county people, hallelujah, or a local county people, go to county people, county people, no, to get coquet chin him a county paper, Machido. To get me motto there when going county paper, so there's a gamma bureau. Papito Adela. Good oh, she chimita. Tu belau cedah suapai puti lah, beri mati lah dila. Yang mau doro, era apa cedah? Era awam yang cing yara. Padahal ma bina ma mesin ni bje, ngan itu payah sih suap lama ti doa lah. Era kan saja dengan tuai mati, bina ini mati. Madah ni ko mohon mara kan saja ko sate nyimpe ba. Bina ma sih itu lah suap nusabi piala ba kan saja ko sate nyimpe ba.
ဟုတ်ပြီနှုတ်ကပတော်တိုင်းဝန်ခံပါအာမင်မှန်တယ်မှန်ကြောက်ပြမယ်သူများတင့်ကိုသူများအမျိုးသမီးတွေထဲမှာထူပြင်သူများတင့်ကိုမကောင်းတာပြောလိမ့်မယ်ပြန်ပြောစရာမလိုပြန်ပြောတာမလိုသူများတင့်ကိုမကောင်းတာပြောလိမ့်မယ်ပြန်ပြောစရာဘာမလိုသူများတင့်အမွေမျိုးစုံပြောလိမ့်မယ်ဘာမှပြန်ပြောစရာအကြောင်းမရှိဘူးဘာလို့တက်လာတင်ပြန်ပြောရင်ခန်းစားချက်ပေါ်တင်ရက်တည်လိုက်ပြီမဟုတ်ဘူးမဟုတ်ဘူးအဲ့လူတွေရှိမှတနေ့ဖရားဘာလုပ်လဲရန်သူတွေရှိမှဇပွဲခင်းမယ်ခေါင်းကိုစင်းနေလိမ့်မယ်ခွက်ဖလားရှန်နေခွန့်ဖျားရှင်ပြင်ဆင်ပေးလိမ့်မယ်အဲ့တော့တင်ယုံလားယုံရင်ဘာမှပြန်ပြောစရာအကြောင်းမရှိဘူးတင်နှုတ်ကပတ်တော်အပေါ်မှာရက်တည်ရင်တင်ဘသူမှပြန်ရန်ဖြစ်စရာအကြောင်းမရှိဘူးနှုတ်ကပတ်တော်ပေါ်ရက်တည်ရင်ဘာဖြစ်လဲပြောပါတနေ့သူတို့ရှိမှငါ့ဖရားချီးမြှောက်မယ်တည်နေတယ်အာမင်ဟာလေလုယာပြန်ပြောစရာလိုလားစိတ်ဆိုးစရာလိုလားပြန်ပြီးတော့ညူဆူစရာလိုလားမလိုဘူးမလိုတော့ဘာပဲလေနှုတ်ကပတ်တော်ပေါ်မှာရက်တီတက်လိုက်လို့ဘာဖြစ်လာလဲမှတ်ထားညီကောင်မတို့အတ္တတာမှာကျွန်တော်အများကြီးမရက်တီတက်သေးပါဘူးတည်တဲ့လောက်လေးနဲ့ရက်တီတဲ့ကျွန်တော်ဘွားတို့အရန်လုံလောက်တယ်ပူရှန်တယ်လာမယ့်အနာဂတ်မှာနှုတ်ကပတ်တော်တိုင်းပဲသွားဖို့ကျွန်တော်ဆုံး